ကျေးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဗျာယနေ့သာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်တကူလဇန်3ရက်2023ခုနှစ်မတ်လ23ရက်ကြာတာပတိနေ့ဓမ္မဒါနကုသိုလ်ရှင်များဖြစ်တော်သောအမေရိကန်နိုင်ငံဆန်ဖရန်စစ္စကိုဘေးအေရီးယားနယူးယောက်နှင့်မယ်လီလန်းမှဒေဂါဒဂါမများမှကျေးတော်ရှင်ပါမခကျုပ်ဆရာတော်ဖျားကြီး၏83နှစ်ပြည့်မွေးနေ့ကုသိုလ်အဖြစ်စူပေါင်းဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နဲ့ဆက်လျင်၍ကျေးတော်ရှင်ဘာမောက်ကကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတွေ့တော်ခြေတော်သုံးဦးခတ်၍ယူသည်စွာရှောက်ထားအပ်ပါသည်ဖျာNet 23 ခုနှစ်အလ23ရက်ယမနိုင်ငံအချိန်နနေ9:00မိနစ် 30အမေရိကန်နိုင်ငံအမေရိကန်နိုင်ငံ၌ဒီထိုင်ရတဲ့သူတို့စီပေါင်းတို့အားအွန်လိုင်းမှာဟောကြားအပ်တော်ဒုက္ခနှင့်ဒုက္ခနိရောဓအကြောင်းတရားဒေသနာတော်မြတ်စွာဘုရားကအလက္ခဏုပမတုတ်နဲ့အနုရာဒတုတ်တို့မှာမိတ်ချတာတဲ့စကားတစ်ခုမတတ်ထားဖို့လိုတယ်အနှစ်ချုပ်ပြီးတော့ကြည့်လိုက်ရင်ယသဗျာပါဟောရလေလို့ဆိုလောကမှာအရှိတရားအနေနဲ့ယသဗျာဟောရဟာပုပ္ပိသဟံဣဒရဟိသဒုက္ခင်စေဝပညာပေမိဒုက္ခတ္တသနိရောဓံဆိုလိုတဲ့အဓိပ္ပာယ်ကရှိရခင်ကရောအခုခါမှာရောငါဟာဒုက္ခနဲ့ဒုက္ခနိရောဓနှမျိုးကသာဟောတာဖြစ်တယ်လို့မိကြခဲ့တဲ့စကားရှိတယ်ပါဒီဆိုလိုတဲ့အဓိပ္ပာယ်ကဒုက္ခနဲ့ဒုက္ခနိရောဓနှမျိုးသာရှိတယ်လို့ဆိုတာဟာတန်တရာတဲ့နိဗ္ဗာန်ကိုရည်ညွှန်းတာပဲဖြစ်တယ်လူတွေရထားတဲ့ခန္ဓာငါးပါးဟာဒုက္ခထိုခန္ဓာငါးပါးရဲ့အဆုံးသက်ချုပ်ငြိမ်မှုကဒုက္ခနိရောဓတန်တရာတဲ့မှာဆိုလို့ရှိရင်လူတိုင်းလူတိုင်းရတာကခန္ဓာငါးပါးအဲ့ဒီခန္ဓာငါးပါးကိုမြတ်စွာဘုရားကဒုက္ခ။ဘာကြောင့်ဒုက္ခလို့ဆိုတာတော့ဆိုဒီနေရာမှာ suffering ဆိုတဲ့အဓိပ္ပာယ်နဲ့မတူတဲ့အဓိပ္ပာယ်တစ်ခုနားထောင်ကြည့်ပေါ့
Suffering solution, Luria, can catch you, my toka lutina. Yes, of your solure toka, so that what yaga, edited poorly network. Two, sir. Sasosia, gone, eh? Kasura, gutina, the kumam shield. Tis a galone, neago, bombs up, beetle. ทุกข์หลุดย่อรับเสร็จทุกข์สะสุภะก้องปีขะโกฐินะฤตคุมาบ่ป่าได้อย่าปากูยิญญณะรุ่นรู้สุรุษิบวชตะคุมาชาชิถะได้ขณะงาบากูไปยิญญณะဖြစ်တယ် တတိယဖြင့်ပြောမယ်ဆိုလို့ရှိရင်ရှုပ်တရားနဲ့နန္တရားဒီနှစ်ခုအရင်ညွှန်တာဖြစ်တယ်ရှုပ်တဲ့နန်းဆိုတာကိုခန္ဓာနဲ့ပြောတဲ့အခါကျတော့ခန္ဓာကပါထို့ကနန်းကပါကိုထัจချုံပြောတဲ့အခါမှာရှုပ်တရားနန္တရား အဲ့ဒီနှစ်ခုဟာဘာဖြစ်လို့ဆက်စုပ်ယွန်းရှာဝဲကောင်းတယ်လဲဖတ်ချောင်းကုထင်တာဘာမှမဖြစ်တယ်လဲဆိုရင်အန္တရေဟူသမျှသည်ဒီယုံနံနေပေါ်မှာသို့မဟုတ်ခန္ဓာငါးပေါ်မှာကြာရောက်တာဖြစ်တော့ကြောင့်ဆက်စုပ်ယွန်းမဝဲကောင်းတယ် လောကမှာကျုံရတဲ့အခက်အခဲမှန်သမျှဟာယုတ်တရားနန္တရားနဲ့ပတ်သက်နေတာကြည့်ပဲယုတ်တရားနန္တရားနဲ့ကင်းနေတာတခုမှမရှိဘူးတည်တည်ချာချာစဉ်းစားခြင်းဩရဲဆိုတာလေဒီယုတ်တရားနန္တရားပဲနာရဆိုတာလေယုတ်တရားနန္တရားပဲနောက်ဆုံးမှတရားရဲဆိုတာလေယုတ်တရားနန္တရားပဲအလုံး တော့ကမှာကျုံတွေ့ရတဲ့မကောင်းတဲ့အနိဋ္ဌယုံမှန်သမျှရှုပ်တရားနဲ့တရားပေါ်မှာကြာရောက်တာဖြစ်တော့ကြောင့်သူဆက်စုပ်ဖွဲ့ယုံမုံပွဲကောင်းနေခါကိုကထင်းနေတာပါတော့ခါဆိုတဲ့အဓိပ္ပာယ်ကကောင်းခြင်း ကောင်းငင်စရာဘာမှမရှိတဲ့လေဟာပြင်ကိုပြောတာတော်တော်လူတိုင်းလူတိုင်းဒီယုတ်တရားနဲ့တရားပေါ်မှာအနေဆုံးငါလို့ထင်နေငါဟာလို့ထင်နေကိုလုံးထာဖြစ်လိမ့်မယ်လို့ထင်နေကိုဆန္ဒရှိတဲ့အတိုင်းအားလုံးဖြစ်တယ်လို့ထင်နေချမ်းသာမယ်လို့ထင်နေ အဲ့ဒီအထင်းတွေဟာဒီယုတ်ဒီနန္ဒီထဲမှာတစ်ခုမှမရှိဘူးလို့ပြောလို့လွယ်မှားတဲ့အမြင်နဲ့ယုတ်တရားနန္ဒီယာပေါ်မှာလူတွေကယူဆနေကြတာဖြစ်တယ်။ဒါကြောင့်မို့လို့ခကောင်းငင်ကြီးကဘာမှမရှိတယ်လို့ပဲယုတ်တရားနန္ဒီယာတွေထဲမှာကိုထင်နဲ့ငါဆိုရာရဲ့ငါဟာဆိုရာရဲ့ တဏှာပြပြောရင်ကာရကပြုလို့သူဆိုတာရယ်ဝိရကခံစားသူဆိုတာရယ်တာမိပိုင်ရှင်ဆိုတာရယ်ရှုတရားနတရားတွေပေါ်မှာဘာမှမရှိဘူးသဘာဝတရားတသက်တာဖြစ်တယ်အဲ့ဒီအဓိပ္ပာယ်နဲ့ဒုက္ခလို့ပြောတာဖြစ်တယ်ပေါ့ဒါသစ္စာလေးပါးမှာပါတယ်ဒုက္ခသစ္စာဆိုတာအဲ့ဒါကိုရည်ညွှန်းတာ ဆဖာရင်ဆိုတဲ့အဓိပ္ပာယ်ကိုရည်ညွှန်းတာမဟုတ်ဘူးတော်တော်အများအားဖြင့်ဒုက္ခသစ္စာကိုရှင်းရတဲ့လို့ပြန်ရတယ်ပေါ့နော်အဲ့ဒီပြန်ဆိုမှုကအဓိပ္ပာယ်လွယ်မှားနိုင်တယ်ပေါ့ဘာလို့လဲဆိုရင်ဒုက္ခသစ္စာဆိုတဲ့ထဲမှာစံချမ်းတာတွေလည်းပါတယ် ဘဝနဲ့ပတ်သက်နေတာတွေမှန်သမျှအကုန်ပါတယ်သင်္ခါရတရားတွေအကုန်ပါနေတယ်
Aku biar le, deh bejaro, hari deh be de, bobi lo lain ni de, deh be apa ni? Tu, piuba ande ye, makau ni ni tayu, mana mia? Caya apa boya apa doa jau, sesu yang siapa kau ni, ka, kute ni dai, pada kuma masihu. งาสุราเลมสิวงาหาสุราเลมสิวตระวาสุราเลมสิวปิโลตุสุราเลมสิวขันธาตุสุราเลมสิวอาจารย์เดียเนจูเดียตีนักขุมยาตาสิบีโรตระวาเดียตัดเดียตาพิเศษที่เดบิสกัลลุนนักขุปองสับบีโรทุกข์อาลุขอรับพิเศษเอรมยาสวาบยาก อสิมเนี่ยเดียมาตรวาสีเรสุรากุลงมาไม่เบี้ยวตรวาสีเรลุลงมาไม่เข้าตัวต่อตมุดิดิสสบายมาโรปกละปกุตัดตัดตรวาสระตมุดิดิสสบายมาโรตรวาสุเรตัวเนี่ยหอเรปกุสุเรตัวเนี่ยหอเร พิลุตุอันนี้เนี่ยฮอร์เรคันดาตุอันนี้เนี่ยฮอร์เรแต่ก็เลเวลวันอันนี้เนี่ยพิอร์ละสิ่งนี้เนี่ยเลเวลยาวตลอดชีวิต absolute truth อันนี้เนี่ยจ้าโอ้คนละก็คอมบิชันเนี่ย truth ตั้งบุรีเดชสบายงาโร ปกติเราเนี่ยต้องได้ปีรอเอเมียนนั่นเลยเอาหัวเราไปเสียเดียวเอฟซาลูทรูดูขอเร่ปรมาณฑ์ดิสเลเวลเดียวเด็กข้าจารุทุกข์สุราเวชีเร่ตระวาสุรามีสิวุรุทุกข์หัวเราไปเดียวตระวาสุรามีสิว ชาวนาเดียดแต่ทุกข์ยากได้สิเรื่องทุกข์เอริสิ่งเดียวกันเลยชุ่มเย็นตัวเราทุกข์นิโรธเราโลกอิมาอับสัลลูทรูทเลเวก้าจิเมสุรุสีทุกข์เนี่ยทุกข์นิโรธทุกข์สุเรตบาวาเดียสุเนี่ย ทุกข์ก็สงสัยสุดเลยที่เดียนั่นคือดัชเชนเลยลูกพระบิดาเวเนหาดีด้วยไม่อำมาตย์เลยเอเรลูกมันมาดูสิไปดูพิจารณาดีพิจารณาเลยเส้นทางเจียวทุกข์เนี่ยทุกข์นิโรธาตาสีเรสุเรอายุสาวเล่มขามันเนี่ยแต่ว่าสีเรลูก พิลุตุสีเดขันธาตุสีเดตุชูสาลายพับเชมเลยเมื่อสับยาหอเรนิวันสุเรติยาหาตระวาเดียวเยสงดัตุพิจารณ์เอรอตระวาเดียวหาตระวาดีเนตุหาเบสีสงชงตัวเจนสุเรติเบยเดียวันสุระเบสีสงชงเย็นลุติเบยาตุ ภาวะสุราเราพิจารณาภาวะนิโรธสุราจารอภาวะกงสงตัวเราภาวะเลลุสงสงตัวเราเอริมลุลละเดอดุเอริเดเวริเตยกุลเนี่ยแต่จะพูดเยอะสักอย่างก็แต่แกเสียมังกูอับสัลลูทรูทเนี่ยเวียนนี่บีโรจีบีโรฮอร์เรคมา แต่ว่าสุรามิสิวทุกข์ดาสิเลยแต่ว่าเย็บเสียจริงแต่ว่าเย็บชงยิ่งสุรามิสิวเนาะทุกข์ชงยิ่งนั่นสิเลยเอริส่วนนี้ลูกอ่อนหัวเราเดียร์ได้คุ้มเพียงเดียวแล้วลูกอ่อนหัวเราสุดจะมีชนะ ตมิเชียวมีรู้หัวนี่ละล่ะเสมาอย่ามาหูละนั่นสิธรรมะเสมาตัวโต
အမြတ်ကတော့ရှုပ်နံကိုပဲတရားလို့ဣလူရှင်အနေနဲ့ထင်မှားနေတာ။နိဗ္ဗာန်ရသွားတာဒီနေ့တရားတရားအဆုံးသတ်သွားတယ်လို့ဒီလိုထင်မှားနေတာ။အဲ့လိုထင်မှားခြင်းကြောင့်မြတ်စွာဘုရားရဲ့တရားတော်နဲ့ပတ်သက်လာပြီးတော့အမြင်မကြည်လင်တဲ့ပုဂ္ဂိုလ်တွေကရဟန်းတော်မှာ တော်ဝါရီပျက်စီးရပျက်စီးကြောင်းလောကကြီးပျက်စီးရပျက်စီးကြောင်းကျင့်ကြံနေတယ်လူတွေဟာဖယ်ရောက်သွားမှမသိအောင်ဆိုပါစို့မြတ်စွာဘုရားကနိဗ္ဗာန်ရောက်တယ်လို့ဟောလို့ရှိရင်နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်ဟာဖယ်ရောက်တယ်ဆိုတာမသိနိုင်တော့ရောက်တဲ့နေရာလေတကယ်ကရှိတော့တာမဟုတ်ဘူးချုပ်ငြိမ့်သွားခြင်းသာဖြစ်တယ် အဲ့လိုချုပ်ငြိမ့်သွားခြင်းဟာလောကမှာရှိတဲ့တရဝတ္တဥကိုဖြည့်စည်ပစ်လိုက်ခြင်းဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတယ်။တရဝတ္တုသတ်မှတ်လိုက်လို့ရှိရင်ဖြည့်စည်ပစ်ခြင်းဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတယ်။ဒါကြောင့်မို့မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားရဲ့နိဗ္ဗာန်တရားနဲ့ပတ်သက်ပြီးတော့ရဟန်းတော်မဟာတရဝတ္တုကိုဖြည့်စည်ပစ်နေတဲ့ပုဂ္ဂိုလ်ပဲလို့ဆွဆွဲက
ဒုက္ခနဲ့ဒုက္ခနိရောဓနှစ်ခုသာရှိတယ်လို့မဟုတ်ဘူးဒုက္ခနဲ့ဒုက္ခနိရောဓနှစ်ခုသာရှိတယ်လို့ငါဟောခဲ့တာအဲ့ဒီအတိကအော်ရန်တွေးလို့မရဘူးเนาะအဒီနဲ့ထားပြီးတွေးနိုင်မှဒီအတိတ်ပဲပေါ့မယ်အပေါ်ရန်လေးကြည့်မယ်ဆိုရင်ဒါသဘောပေါက်ဖို့မတမခဲနဲ့เนาะဘာဖြစ်လို့သဘောပေါက်ဖို့ခဲနေလို့ဆိုဘုန်းကြီးတို့တရွေရဲ့ တရဝဆိုတဲ့အတွေးအထင်ကြီးကဖြောက်မရအောင်ဆွဲနေတာဖြစ်တယ်။ငါဆိုတဲ့အတွေးအထင်ငါဟာဆိုတဲ့အတွေးအထင်ပြောက်လို့မရအောင်ဖြောက်လို့မရအောင်ဖြစ်တယ်။အဲ့ဒါကိုတရဝဆိုတဲ့တတ္တသိညာဖြောက်ဖို့ဝိပဿနာတရားကျင့်ကြရတာဖြစ်တယ်။ဝိပဿနာတရားအထုတ်တဲ့အခါမှာငါဆိုတဲ့အတွေးတရဝဆိုတဲ့အတွေး မပြောက်သမျှဝိပဿနာတရားဝိပဿနာဉာဏ်ဆိုတာဖြစ်မှာမဟုတ်ဘူးတရဝနဲ့ဆက်ဆက်ပြီးတော့နေသမျှကာလပတ်လုံးဝိပဿနာတရားဝိပဿနာဉာဏ်ရဖို့ခဲနေ။ညာတော့အဖြစ်မဟာစီဆရာတော်ကြီးကမရှိသွားဘူးလေ။မဟာစီဆရာတော်ဆိုတာပိဋကလည်းနန်းနန်းဆက်ဆက်တက်သည့်ပြီးတော့ ကမ္မထာအထုတ်နိကမ္မထာကြံကြီးကိုလည်းရေးတာပြုစုသွားတယ်ကိုယ်ကိုယ်တိုင်လည်းပဲတရားဓမ္မကြည်ကြံကြိုးကိုအထုတ်ပြီးတော့တပည့်တွေကိုလည်းဥစီဥဆောင်လုပ်ပြီးတော့တတိပ္ပံကျင့်စေတရားကြီးကိုဟောကြားသွားလို့ထင်ရှားတဲ့ဆရာတော်ကြီးဖြစ်တယ်အဲ့ဒီဆရာတော်ကြီးကဘုန်းကြီးကို တွေးဆုံတဲ့အချိန်တော့ကပါမရှိတုံးဆုံးအခုခေတ်ကမ္မထာအားထုတ်ချတာတဲ့တမာတိတော့ဖြစ်ပါရဲ့အသိဉာဏ်ဖြစ်တာနဲတယ်လို့မဖြစ်ဘူးလို့တော့မပြောဘူးဆရာတော်ကြီးတမာတိဖြစ်တာများပြီးတော့အသိဉာဏ်ဖြစ်တာနဲတယ်သူတို့ဟောတာဟုတ်တယ်ကမ္မထာထိုင်တဲ့အခါမှာလည်းပဲ စိတ်ညစ်အောင်ကြိုးစားပြီးအချိန်စီးသွားတာကများတယ်အချိန်ပိုင်းနဲ့ထိနေကမှာစိတ်ညစ်အောင်ကြိုးစားရင်ကနေပြီးတော့အချိန်စီးသွားလို့ကမ္မထာအထုတ်ရကရပ်ဆိုင်လိုက်တာပဲဖြစ်တယ်ဘလောက်အသိဉာဏ်ကြီးကုသနာမှာတိုးတက်လာတယ်ဆိုတာတော့သိဖို့ခက်တယ်ရဖို့ခက်တယ် အဲ့တော့ကမ္မထာအထုတ်ပြီးရှင်ကိုယ့်ကိုယ်ပဲစဉ်းကျင်သုံးသပ်ချင်ကိုဟာစိတ်တည်ငြိမ်အောင်ကြိုးစားနေတာလားအသိဉာဏ်ရဖို့ကြိုးစားနေတာလားဒီနှစ်ခုဟာအမှန်တမ်းအရေးကြီးတယ်ဘုန်းကြီးတို့ကိုယ်တိုင်သက်30ကျော်လောက်ကမဟာစီဆရာတော်ကြီးရှိတ်တာရန်ကုန်ရိတ်တာကိုသွားပြီးတော့ရက်ပိုင်းလေးပါတရားတော်တရားထိုင်တဲ့အခါမှာ
เสรีเย็นยันจะเจียเป็นพ้องชุบบีเป็นพ้องกูชีได้ในเนธาบอลอะไรอายุนี่บอกมาไล่บีรอตีบุจูใจยามเองสุดเลยต้นเดือนเชียเป็นพ้องกูชีได้ในเนธาบีรอสิ่งที่บอลอะไรอย่างนี้กู มีเนี่ยจ่ายเงินจ่ายเลยตีนตีเลยทีนทีเลยจ่ายเงินยาเลยเนาะเอร่าอยู่มาใครนะเอร่าลูกไม่มันนี่เลยค่ะมาก็สิเดี๋ยวมาลูกขันใจอารมณ์สิแต่มาดีเลยไม่อยากอู้สิฮะหัวอายุไม่ปีเลยดีอายุไม่ปีเลยลูก ตมารีเนี่ยไม่อยากบูดีนี่อ่ะกูเทน่ากับท่านอัตุเดชสัยเนี่ยเราเดือดรู้นักโกรงอ่ะเทงเงี้ยนะหัวอายุบ่ไหลหัวไปยาวตัวไหลที่อายุบ่ไหลที่ไปยาวตัวไหลเพราะอะไรเนาะอายุเสียสิกะคงไหลนี่รู้จำเป็นจำเป็นพินิจหัวคงไหลที่คงไหลหัวคงไหลสิกันอาเมย์บูรุเทงเงี้ยบูเลย อันนู้นเทนอเราดูพยัญชนะชีโรงาอาทุกท่าก็ธรรมชาติมหัศงาก็ธรรมชาติเหล่านี้ละเสารอยยิ่งยงจาระก็ธรรมชาติมหัศฟูวิปัตนาวิปัตนาสุระตีนิบวะที่กับเช่นพิจารุพิมันตีนิบวะลูกมันตีวุสุยตาอายุนึกคู่กูตีมันมาพิวไลตีด้วยเจ้าพับเช่นเดียสุระมันตีไลตา มาตีไรลูกศิษย์เอาไว้จากหลวงตัวเราไปเพื่อเราไปโน้ตว่าเปล่าตัวเปล่าเลยโอ้เสียงเขาเนี่ยเช่นนี้เลยอะไรอารมณ์ตัดดีกันนี่ไหลพังบีโร่ยิ่งยานเนี่ยเสียงต้องนับผู้มาส่งแต่ไหนมาวิปัสสนาสอบเช่นมาบ้านเราไปมาตัวเปล่าเลย ตัดดีก็อายุมันเดียวกูพันอยู่เลยปีนี้ก็ตัดดีพันอยู่ทาร์เรอายุตัวน่าเลยเลยเส้นยันต์ตรงนั้นเลยตัดดีก็อายุงูอยู่เบียดาสีเลยตีนั่นเลยส่วนตัดดีมีอยู่ตีนั่นก็ปีนี้ก็อายุงูอยู่มาเบียดไหนมูตัดดีก็อยู่เบียดเลยอายุงูก้าวสู่ขึ้นชั้น อายุเยอะแต่ว่ากูตีเจนับเฉยอดีตว่าวัดยานนักขัวตู้โลกตู้โลกจ้ามีสิสระมีอยู่มีไหนน่าลีน่าสระก็ใจอยู่ไม่จานไหนน่ามีเงินกี่สาวมีสิ่งอะไรสอนเด็กจ้าเงินกี่สาวกูน่าก็ไม่สอนเด็กมีสิ่งเหล่าเด็กเหล่ากูน่าก็เหล่าเราไม่เอาน่าเหล่าเด็กเหล่ากูมีสิ่งอะไรเราไม่เอา ตัวตัวว่าเนี่ยตุสระกูตัวเปล่าเลยเนาะเอ็งดูตัวเปล่าละตัวว่าเดียร์ฮะเสียเสียลูกเดียวลูกผู้ฉันบอกละเลยอายุงูตัดดีกับชูเบรย์ทว่าอายุเงี้ยตัวว่าอุปยญญาติเดชเอ็งดูตีนีผู้ด้วยกันอายุสระ เจ้าอาลีอัลซ้าเช้าสีละเจ้าอาลีอัลซ้าขณะกูเนี่ยเสด็จเลยละมีอายุงั้นเสด็จเลยเจ้าอายุงั้นเสด็จเลยน่าอายุงั้นเสด็จเลยอย่าด่าที่ดุสิกุจันสีสุดเลยอายุนี้ฮะทว่าเราชาวบ้านมาลายเอาไปรู้เสด็จเลยนี่ชาเลยข้ามา กูว่าอะไรอายุนี่กูไม่ตีไรฟูตัดดีก็อยู่มาเบื่อสูรุษีไม่ตีไรฟูตัดดีก็อยู่เบื่อมาเป็นยังไงตีไหนนะเพื่อนเอริกูเย่สิทธะก็ตัดดีเกมเมย์วิโรตัวเรียกข้ามาอายุนี่พิเกตันเนี่ยลุตัวอายุนี่ลุตัวเองอะไรอายุนี่ตัววาวูไม่ตีไรดอก ลุตัวเรื่องอายุนี้ก็มีอะไรไม่ตีไรทารีก็
ပြားတယ်တကယ်ဖြစ်နေပါရဲ့တန်နဲ့မတိဘူးဆိုတာအဝိဇ္ဇာဆိုတဲ့အမောင်းကြားတဲ့ရောက်သွားတဲ့အဓိပ္ပာယ်ဖြစ်သွားတယ်မောင်းသွားတဲ့အဓိပ္ပာယ်ပြောရအောင်အဲ့ဒါမျိုးပျောက်ဖို့ရအတွက်ဝိပဿနာတရားအထောက်အထားဖြစ်တယ်ပေါ့စိတ်ကလေးငြိမ့်နေုံလို့တဲ့အလုံးမဟုတ်ဘူးသူကစိတ်ကလေးငြိမ့်နေုံလို့တာကသမထချင့်စဉ်ပဲဖြစ်တယ်သမထချင့်စဉ်ဆိုတာ ဥပမာမဲထွက်လေဝင်လေမှာလေလေးကနာသီးပြားမှာထိနေတာလေးကိုအယုံပြုပြီးတော့ထိတာလေးကိုအယုံစိုက်ထားပြီးတော့တက်ရှူသွင်းတယ်တက်ရှူထုတ်တယ်ရှိုက်ထုတ်တယ်ရှူသွင်းတယ်ရှိုက်ထုတ်တယ်ထိတဲ့နေရာလေးကိုစိတ်ကိုညင်အောင်ထားပြီးတော့ရှူသွင်းခြင်းရှိုက်ထုတ်ခြင်း တော့မဝင်နဲ့ထွက်တယ်ဆိုတာလေးလောက်ပဲအဲ့ဒီအယုန်လေးနှစ်ခုပေါ်မှာတနည်းအားဖြင့်ပြောရင်အခိုက်တန့်ခြင်းတော့မတူဘူးမတူတဲ့အကမှာဝင်ရင်ဝင်တဲ့အခိုက်တန့်လေးထွက်ရင်ထွက်တဲ့အခိုက်တန့်လေးအဲ့ဒါလေးကိုအယုန်ဆိုင်ပြီးတော့စိတ်ကလေးကထွက်လေဝင်လေလေးရဲ့ထိတဲ့နေရာလေးလောက်ဒါစိတ်ကနေပြီးတော့တိပြီးတော့နေတာကျန်တာလေးတစ်ခုမှအတိ ที่อายุนี้ตะคู่ได้ปอมาสึกกูจาชีซัวไถ่ๆถ่าละดาตมะนี้จินเซนน่ะဖြစ်တယ်วิปัตตนะမဟုတ်ဘူးမသိတာတွေအများကြီးဖြစ်တယ်วิปัตตนะကြတော့အဲ့ဒါလုံးမဟုတ်ဘူးวิปัตตนะကြတော့တိရမှာပါလေဥပမာမဲ့ရှုတင်းလိုက်တဲ့ ตบาวะมาหลุช่าต้นกันนี่แหละวายอสุดะมหาปุฏฐัจจิเลบะเรกะวายอฏฐวายอฏฐสระกูตุยะเมวายอฏฐหลุสุยเมลุวายอตะคุเดบ่ฮู้เอริเลเดมาปะถุอีเลบะเรอาโบเลบะเรติโซเลบะเร ว่าย่อเลยป่ะฐัจจีนี้ว่าสุถาเลยถ้าเรนลาลุสอไม่เข้าผู้ไอ้ฐัจจีนี้ว่าได้มาคว้ลุไม่ได้จันเนยุคเลกุเลยป่ะอสินอนัยยตาอสาสระดาเลยป่ะฐัจจีนี้ว่าสุเวสอัตถกลายุชิกุตลอดชุเต็นนี่แหละเลเด้มาทิ่ชาระกะวายอจันนะนี้กะ ပါဝင်ပတ်သက်နေတာကယုတ်ခုနှစ်ခုအတုပါဝင်ပတ်သက်နေတာခုနှစ်ခုထင်းရှားတာကဝါရောဒါကြောင့်မို့ဝါရောကိုမှတ်လိုက်တယ်လေးဆိုတာအဲ့ဒီလေးဟာယုတ်တရားသက်သက်များတာဖြစ်တယ်သူ့ရဲ့တဘာဝကရွေးရှားနေတဲ့သဘောပဲရှုသွင်းလိုက်တဲ့အခါရှိုက်ထုတ်လိုက်တဲ့အခါမှာရွေးရှားနေတဲ့သဘောဝါလေးကိုသိမယ်ဆိုလို့ရှိရင် ဒါလေးကရွေးရှာနေတဲ့သဘောတရားကိုဘယ်သူကသိတာတော့ပညာကသိတာအဲ့ဒီဝါယောတ္တလေးဝင်လိုက်ထွက်လိုက်လုံနေတယ်ဝါယောတ္တကိုဘယ်သူကယူပေးတာတော့ဆိုတတိယယူပေးတာဒါဝါယောလို့မသိလေရှုသိနေတဲ့လေးလေးရဲ့သဘာဝကိုကြည့်မယ်ဆိုရင်အော်လှုပ်ရှားနေတဲ့အရာတစ်ခုပါလားရွေးရှာနေတဲ့အရာတစ်ခုပါလားတို့သဘောပေါက်လား အဲ့လိုတိမှတိလာတဲ့အခါမှာအာတဘာဝတရားကိုတိတယ်လို့ခေါ်တယ်တဘာဝတရားကိုတိတယ်အဲ့ဒီတဘာဝတရားဟာနာသီးပြားကိုလာထိတဲ့အခါမှာနာသီးပြားမှာကာယပတ္တာလို့ကံကြောင့်ဖြစ်လာတဲ့စင်စတစ်မက်တာကံကြောင့်ဖြစ်လာတဲ့ sensation ရှိတဲ့ sensitive matter กายปตาระยุคนี้สว่าชื่ออแกยิถုံးนี่เดกายปตติกายปตาระเป็ดนี่เลยส่วนน่ะถี่ล่ะติไม่ติหรอกถี่ล่ะไม่ติกายปตาระชื่อหรือติล่ะเอ้อวายอพุทธะบะเยกายปตาระเยทีนี้ครูตั้วส่งไล่ตาส่งไล่เนี่ยคําพยกกันเนี่ยบาผิดล่ะที่ติสิ่งเนี่ยปอล่ะ
อันนี้ส่งที่ต้องกูตรีฐานเนี่ยวิปัสสนาเนี่ยทุบไปเสียชุดเต็มไล่เด็ดลีลีก็แต่ทำยังไงเนี่ยกงที่ยามาเปล่าเราไม่เข้าชุดเต็มไล่เด็ดลีลีก็แต่ลูกชายนี่ละอย่าวายอดับเสียเดทุกวันยอดได้ลาบีรอที่กายนาดีอย่าเลิกก็ปัตตาราโยบเสียเดที่นั่นคือส่งไล่เด็กข้ามา ที่มันตีไรเด็ดที่เสกฤทธิ์เด็ดไม่ที่เก่งอ่ะที่เรศมันตีอู้ที่ไรเด็ดข้ามาที่เสบีโปลาเนี่ยพันเนตุรงสุรุษีสิ่งอื่นเนี่ยโปลาเด็ดข้าสิ่งนั้นทั้งนั้นด้วยที่นั่นคือส่งดีเจียวที่ตีสุรุษเสกโปลาเอริเสกโปลาเด็ดข้ามาแสดงมุสุรุษพัฒนาขันธ์มุสุรุษวิรณะ ที่เดียร์นี่เด็กขาดไปแล้วถ้ากูเวียนสอบยากก็ต้องดันเดียร์เราได้มากายอินสัตย์ได้สัตย์พุทธะเบสัตย์อุปิสติกายาวิญญาณได้นั่นติงดีพัตโตพัตตาเบสยาวิรณาลูกหัวถ้าวิปัสสนาชูบุหัวเลยกายะเย่พุทธะบาสุเรวายอดะเย่ที่เนี่ยมาทั้งเลวันนี้สุรุษี พุทธะบาโยนุขอเรวายอดะเย่กายปตาราเย่แต่ชุดนี้เฉยมาที่นั่นคือกูจำผิวปีโรที่ตีสุเรกาวิญญาณสิริพิเดกาวิญญาณสิริพิจารณ์เนี่ยเดี๋ยวนี้พัตตาสุเรสัตว์มุขพิเดปีเรกามาพัตตาเจ้าวิรณาสุเรสิกขามุขพิเดเราชุดนี้เนี่ยเฉยนี่มา วายอพุทธะเยกายปตาระเยสุรยุกันนักขุเอริยุนักขุรูปะขันธ์ลูกขอรับเองขันธ์นี้เป็นยังรูปะขันธ์ที่นักขุสงสีมีเจียนยับเชปอลาเดกายวิญญาณสิกาวิญญาณขันธ์วิญญาณขันธ์นี้ดูดูว่าเป็นอะไรพัตตาก็ติงขารักขันธ์ สิกขาบุวิรณะกับวิรณะขันดาที่เท่ามาเทวีรบมาเบียวเป็นเนี่ยท่าเร่มาตามุติญาเลยกับติญญาขันดาสออริเชื่อมันสิเนี่ยขันงาวะขันงาวะเช่นนี้ละเป็นมาเอรอตามันตั้งมาท้าจริงจริงกูเช่นนี้ที่เว้นเนี่ยทวดเดเว้นเนี่ยทวดเดถ้าเราเป็นมัดนี่ละ เราเป็นมาดูสิ่งนี้นะเป็นสิ่งทุกตัววิปัสสนาเนี่ยจะรู้แต่ว่าวันนี้อะไรเป็นคุปชิตอะไรสัตย์ตัวเป็นคุปชิตอะไรสัตย์ตัวเอ้ยอะคุปยอดเลยกายปตาระเย่วายอพุทธะเย่กายวิญญาณสีเย่พัตตาเย่วิรณะเย่ถ้าที่ ที่ดังนี้เราไม่สบายก็เลยต้องเนี่ยสักลงว่าอะไรดีสุดรู้ดีไปแล้วน่าเลวรู้ได้บ่เนาะที่ต้องอะไรต้องอะไรที่ต้องอะไรเอ็งเรียกเบี้ยเองสิ่งที่บอดีเนาะสิ่งที่บอดีแล้ววิโดเอเยอร์เอลิเมนต์เนาะบอดีคอนชัสเนสคอนแทค ฟีลเลอร์ถ้าที่ดีๆที่ว่าวาริพิชิตเอาไปเลยไอ้ทะเลวันนี้มาอายุสั้นนี่เลยเด็กข้ามาที่ว่าว่างากุพิชิตที่ว่าว่างากุพิชิตจริงดีด่าเลยแต่ชูจินที่จริงเราเปล่าเนี่ยไอ้เทมงาแต่ชูเรศที่งากุอับยิ่งประตูสีเดลเลยไรสามแต่ชูนี่ดูว่าประตูเลย อันนั้นชูนี่เด็กปกุศิตละสุดท้ายชิลัยไม่ชิวที่งาคุปเชนี่ได้ไปที่งาคุปเชนี่ได้ก็ไปงาแต่ชูนี่เลยลูดูเรียเทมาราไปเช่นเดียร์สักเรียชิระที่งาคุปเชนี่ได้เอริงงาคุยพิชิมยาดเอเกวิเลมิชิวสุดท้ายเด็กบอริมิชิว ใส่มาบ่าวสุดได้พิมพ์มาแต่คุณว่าพิมพ์มาพี่เองอ่ะได้ชูได้สักเดียวหรือยาว
Eri ngaku mana bah, paham apa sih? Toto luria illusion pihtar. Terwalu tiendare, ngade sih ni re lu tiendare, ngade ya thai ni re lu tiendare. Tegaya di tempat wadai yang ngaku pihcin tetep nyata pihde. Di tema ngalu piaya meterwalu mama bau. Takhu pihtar lu sih di ngaku dia, ye jire. Kāvatārāma-sīvūsane kāvanya-saimapshanāyamu, thiti-saimapshanāyamu, vāyāpūtāpā-mathī-vūsane kāvanya-saimapshifu, māpshīyī pēyāma-pālāma-mābhū, bōmālā-lūsīngā-tāshūrāsālāpshālāma-mābhū. Erotītīyā-ngā-gūpshī-chīmyā-gūtālē, ngā-tāshūnīrēdu, tūtō-pīrō, illusion-pīrējēnālēpshī. Eri itu, wibatannya ne, tadatnya jauh, cehi tada, cuma ni mak, wibatannya sahaja. Eri itu mesumba pene, apa yang ini, no, sure side, tiade, tiade, di daun ni dosen, no, ti seno yau pumulai, ti seno yau pumulai, wibatannya sura, tajamu, ti seno. Nyada prenya, nyada prenya so. Dia me yariku pencahbiro di ni lah. Tapi dia me ya apa aru? Ada suni. Eh, dia me ya apa aru se? Tiada bawa dia ngaku, siapa ni cendu dia macam ni. Ngasura mabau, tadawa sura mabau, tiada bawa dia ngaku, siapa ni cendu dia macam ni. Eri dia me, yudaya nanti hari ku, pencahbiro tidak ku, nyada prenya lu kor. Tapi betulnya dia ada dekat, nyata perinya sah. Erama mati yang betulnya lanyau mau, meyau bulu biawa macam ni. Betulnya lanyau mau, yau puya tu. Dia diha, dah mak ye cile. Erat teman saya cina ni, betulnya cina. Erat dah mak gue biasa cina tu. Tapi dah mas, teman saya cina mah. Ayo ni dekuk gua masih ku, tenchuk taji mianda sebiro. Wibatana jenisin jaro. Seku ayo ni ne tidur bede tadi ne, tu tadi ayu bede ayo ngu amandi ni de pienya. Tine ku alam muda. Tama ni bapa ulas apa? Di tempat ini aku, biar mana solusinya? Kenika tempat ini dok? Apa dia kait keliru mah? Di lain dek tempat ini, eri apa dia kait keliru mah? Siapa di lain dek tempat ini? Kenapa sembilo? Cuma yang lain apa ni dek tempat ini? Cuma yang lain pihde soalnya, sulai deh kama. Di tempat ini ada swasti deh tempat ini pihde. Ho tempat ini garo, pihnya boma ayun sait hadi itu aja. Pihnya sulai tu boleh aha, pihnya mushi lah mahupu. Eh pihnya mushi deh pihnya boma, siha aja ini tabiru pihne lah. Ayun aja ini deh, siha dah aja ini tabiru pihne deh. Eri tamari ga tamatha tamari. Vipadana tamari sura. Ayunga le yuishani re. Ayungu tire diari ga le yuishani re. Upama bane duro se. Hai vima kana si piyai mauni dirume. Yau dai mauni mauni. Kana si piyai noa ni re kama. Takuna takua. Tenji. Tenyi tadalu, cai nu tuan ni dah dapat ni.
Tadiya yubire pinya adire, tadiya yubire pinya adire. Ero, makema kwapshene. Todo, tadiya le yuisha nira, ayunga le yuisha nira, pinya le yuisha nira. Alu yuisha nidi dajo. Akai dani ne shini re, tadi ne pinya alu. Pyoru yare. Ayunga, ayunga yure. ตบาวะเตยอยนคุสะลงหาใจนุตวานี่ล่ะเออวิปัตตนาจ้ะรอคณิกะตมะริชื่ออ่ะถ้าจะมุสาปิจังกะมาบลูสุรุงสวยนาหิคณิกะตมะริวินาปัญญานามอัตถิวิปัตตนานามอัตถินาหิคณิกะตมะริวินา วิปัตตนานามตัมโบเวติคณิกะตมะริมะปาเววิปัตตนามะဖြစ်ဘူးလို့ခေါ်တာရှိတယ်ထို့တူပဲနာရဟိတတိဝိရိတာပညာနာမအဋ္ဌိတတိမပါပဲနဲ့လည်းပညာမဖြစ်ဘူးလို့စာပေကျမ်းကနေမှာတိတိချာချာပြောထားတဲ့စကားလေးတွေရှိတော့နာဟိခဏိကတမာရိဝိနာဝိပัตตနာနာမတัมโบเวติ ခဏိကတမာရိမပါပဲဝိပဿနာမဖြစ်ဘူး။အနည်းဆုံးခဏိကတမာရိရှိတယ်။အဲ့တော့သမထကျင့်စဉ်နဲ့ပါကွာတော့။သမထကျင့်စဉ်ကခဏိကတမာရိမဟုတ်ဘူး။အနည်းဆုံးဥပ္ပစာရတမာရိအပ္ပနာတမာရိနဲ့တွားတာ။ဥပ္ပစာရဆိုတာအပ္ပနာနဲ့ကပ်နေတာ။အပ္ပနာဆိုတာအယုန်ထဲမှာထဲထားလိုက်တယ်လို့အယုန်တစ်ခုတည်းပေါ်မှာစိတ်ကိုငြိမ်နေအောင်လုပ်ထားတာ။ ခဏိကတမာရိဆိုတော့ရွေးရှာနေကြတာအဲ့တော့ဝိပဿနာတရားအထုတ်တဲ့အခါမှာခဏိကတမာရိနဲ့သွားတယ်တမာရိမပါဘူးလို့ပြောတာမဟုတ်ဘူးပါတယ်သို့တော့တမာရိကအဲ့ဒီချိန်မှာအဓိကလာလို့ဆိုမှာအဓိကစွမ်းဆောင်နေတာကဘု து တော့ဆိုရင်เนาะအဓိကစွမ်းဆောင်နေတာကတတိနဲ့ပညာပဲအဲ့တော့ဝီရိယတို့ဘာလို့မပါဘူးလားဆိုပါရပါ ကမ္မထာအတုပ်ပြီဆိုရင်အာတပိသမ္မဇာနောတတိမာမဟာတတိဝိရဏတုတ်မှာဟောရတယ်အာတပိဆိုဝိရိယရှိသူဆိုတာလုံးဝဝိရိယပါတယ်တတိမာဆိုတာတတိပါသမ္မဇာနောပညာဆိုလို့ရာဝိရိယကတွန့်အားပေါ့တကယ်လုံးလုံးတာတတိနဲ့ပညာပဲ တတိယယူပေးလိုက်ပညာကသိလိုက်တတိယယူပေးလိုက်ပညာကဆုံးဖြတ်လိုက်နဲ့အဲ့လိုသွားနေတာနော်တတိယယူမပေးရင်ပညာမဖြစ်ဘူးနော်အဲ့တော့တတိယအာယုကိုယူပေးလိုက်တယ်ပညာကသိလိုက်တယ်ယူပေးလိုက်သိလိုက်ဘာနဲ့တူတော့ဆိုရင်စာအုပ်ကြည့်တယ်လို့ပဲလက်ကနေပြီးတော့စာအုပ်ကိုလှမ် စာရွက်တွေတည့်ရပြီးတည့်ရစာမျက်နှာတွေလှမ်းပေးတယ်လှမ်းပေးသမျှတွေကိုမျက်စိကမြင်တယ်။အော်မျက်စိကစာအုပ်ကိုမဖွင့်နိုင်ဘူးလေ။သူကမြင်အောင်မြင်နိုင်တာဖွင့်ပေးတာကလက်ကထို့တူပဲတတိယအာယုံကိုယူပေးတယ်ပညာသိတယ်။တတိယတတိယယူပေးသမျှအာယုံကိုပညာသိပြီ။အဲ့တော့တတိယ အသက်ရှူနေတဲ့ခိုက်တံလေးမှာဘာတွေဖြစ်နေတယ်ဆိုတာတတိယနေယူပေးလိုက်တယ်အဲ့ဒီမှာကာယပတ္တရလို့ဆိုတဲ့စဉ်စားတဲ့ဘော်ဒီရှိတယ်ထိုစဉ်စားတဲ့ဘော်ဒီကိုလှုပ်ရှားနေတယ်ဝါယောလို့ဆိုတဲ့ဓာတ်ကလာပြီးတော့ဝါယောဓာတ်ကလာပြီးတော့ထိတယ်ထိတဲ့အခါမှာထိသိစိတ်ပေါ်တယ် ထိသိစိတ်ပေါ်လိုက်တာနဲ့အာယုန်နဲ့စိတ်နဲ့ဆက်သက်မှုဖတ်တာထုဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့စိတ်ခံစားမှုအဲ့ဒီငါးခုပါပေါ်လာတာပဲဖြစ်တယ်เนาะအဲ့ဒီငါးခုဖြစ်လာတာပဲအဲ့ဒီအသက်ရှူနေတဲ့ဆိုတဲ့အတိုင်းအတာအတွင်းမှာဒီငါးခုဖြစ်နေတာဆိုဒီငါးခုထဲမှာ အသက်ရှူသူဆိုတာမပါဘူး။ကာရကဆိုတာမရှိဘူး။ပြုလုပ်သူဆိုတာမရှိဘူး။တရဝါဆိုတာမရှိဘူး။
อารมณ์ติตบาวะเตียงาโกกูบ่มีรอสร้างแห่ขึ้นมาดาဖြစ်တယ်လို့ทีโลติดาญาตปริญญาလို့ပြောมาဖြစ်တယ်ญาตဆိုတာติยะเมชุติยะนันตยาโกปริญญาปัญจาวิติฉินติยะเมหาโกติไล่ดาเอริติดาญาตปริญญาญาตปริญญาเนี่ยติวิဆိုလို့ရှင်บ่ဖြစ်တယ် ထေတိဝိတ္တုဒိဆိုတာလာတာထေတိဝိတ္တုဒိဆိုတာတတ္တတင်ညာပျောက်သွားရင်ထေတိဝိတ္တုဒိဖြစ်တာတတ္တတင်ညာမပျောက်သေးသမျှထေတိဝိတ္တုဒိကမဖြစ်ဘူးသရဝမရှိဘူးဒီငါးခုရဲ့ဖြစ်ခြင်းများတာအဲ့ဒီတိုင်းပဲဒါသမထနဲ့ဝိပဿနာအဲ့ဒါကိုကြွားရတယ်ပေါ့နော်တတိနဲ့ပညာကိုဥစ္စာပေးပြီးတော့တည်နေတာဖြစ်နေတာကဝိပဿနာ อายุอายุตะคูได้พอมาสึกกูทิ้งฉุบท่าดาก็ตมถาเอ้อกูยีเว่พี่รอมาสิเสอรอยีก็ไม่สิตาดาเพิ่นคณิกิกรรมฐานอุทธะตมาริรอผิดเปญญาผิดดาเน่เด้ลูกดากูยีญ้นพี่รอไม่สิตาดาเว่เพิ่นเอ้อสัสสะกะตุฏฐะมาวิปัตตนะเตยอ่ะอุทธิ์พี่ဆိုလို့ရှင် วิปัตตนาอันนี้เนี่ยชุกွက်อาลุง36မျိုးเนี่ยสอบพระขอถ่า36မျိုးอ่ะอะคุပြောได้ตาမျိုးเปลี่ยนมาตนะแท้ไล่ตาตวาระตวาระ6ပါอายุ6ပါทุตวาระอายุนูจอง ตวาระอายุสมบีจิญญ์ญ์ผิดบ่ล่ะเวญญ์6บาเวญญ์6บาเนี่ยเสร็จล้วยပြီးတော့ဖြစ်လာတဲ့ဖတ်တ6ခုဖတ်တ6ခုကြောင့်ဖြစ်လာတဲ့เวรณา6ခုเวรณาปิสยะตนาลุขอได้ไตเวรณานี่เสร็จล้วยပြီးတော့ဖြစ်လာတဲ့ตนา6ခုအလုံးအဲ့ဒီ66လीး36ပါวิปัสสนาชุဆက်ဆက်ကဆိုတာ36ချက် 66လीးအဲ့36ပါးတော့တရားတွေကိုဖြစ်လာတဲ့အခိုက်မှာသိနေအောင်ကြိုးစားဖို့ကြိုးစားမှဒါတွေကိုသိမှဝိပဿနာဆောင်ဖြစ်တယ်အဲ့ဒီဟာကိုသိတဲ့အခုညာတပရိညာနဲ့သိလိုက်တဲ့ဆိုတော့ခုပြောတဲ့ထွက်လေဝင်လေနဲ့ပတ်သက်ပြီးသိတာတရား5ခုအဲ့ဒီတရား5ခုဟာဘာအရုံးလို့မေးလို့ရှိရင် absolute truth ရှုတော့ကနေပြောမယ်ဆိုလို့ရှိရင်ပြောနိုင်တာဘာလို့ဆိုရင်ရှုံးနေတာဒီတဲ့နည်းနည်းချဲပြောလို့ရှိရင်ခန္ဓာ၅ပါးအချင်းဆုံးပြောမယ်ဆိုလို့ရှိရင်ဒုက္ခဒုက္ခဖြစ်ခြင်းပဲအဲ့ဒီတရား၅မျိုးဖြစ်ခြင်းဒီဒုက္ခဖြစ်ခြင်းအဲ့ဒုက္ခဆိုတာဘာလို့ဆိုရင်ရှုံးနေတာ အယုံနဲ့နာဟုတ်ခန္ဓာနဲ့ပြောမယ်ဆိုရင်ခန္ဓာ၅ပါးခန္ဓာ၅ပါးရဲ့ဖြစ်ခြင်းရှုံးနဲ့နာနှစ်ခုရဲ့ဖြစ်ခြင်းဒုက္ခဖြစ်ပေါ်လာခြင်းတသက်များသာဖြစ်တယ်လို့မြတ်စွာဘုရားတာဟောလို့ရမယ်ဒုက္ခဆိုအဲ့ဒုက္ခဆိုတာအဲ့မှာတွေ့ရအဲ့ဒီခုပြောတဲ့ဒီတရား၅ခုအသက်ရှူနေတဲ့အချိန်မှာဖြစ်တဲ့တရား၅ခုတည်းမှာ ငါဆိုတာရှာလို့မရဘူးတရားဆိုတာရှာလို့မရဘူးပြုလို့သူဆိုတာရှာလို့မရဘူးအချင်းချင်းအကြောင်းအနေနဲ့ပေါင်းဆက်ပြီးတော့ဖြစ်လာတာအကြောင်းကြောင့်အကျိုးဖြစ်ခြင်းများသာဖြစ်တယ်ပြုလို့သူကာရကမရှိဘူးခံစားသူဝေဒကမရှိဘူးတရားမရှိဘူးအကြောင်းတရားအကျိုးတရားတသက်ဖြစ်ပေါ်လာခြင်းများသာဖြစ်တယ်သုတ္တဓမ္မဘဝတန်တိဆိုတဲ့အတိုင်း တဘာဝတရားတသက်များသာဖြစ်တယ်လို့အဲ့ဒီလိုမြင်မှသမ္မထသနာမှန်ကန်တဲ့အမြင်ဖြစ်တယ်အဲ့ဒီအမြင်မှတရားဆိုတာမရှိတော့ဘူးအဲ့ဒါကိုပြောတာဆရာဗျာဒုက္ခင်စေဝပညာပေမိဒုက္ခသစ္စာနိရောဓအဲ့ဒီတဘာဝတရား၅ခုဖြစ်ခြင်းဒီဒုက္ခဖြစ်ခြင်းအဲ့ဒီတဘာဝတရား၅ခုအတိညာနဲ့
ဖြစ်ဖို့ရအကြောင်းတရားတွေလုံးဝချုပ်ငိမ့်သွားသည့်အတွက်ကြောင့်အဲ့ဒီတရားငါးပါးဘယ်တော့မှမပေါ်လာခြင်းသည်ဒုက္ခရဲ့ချုပ်ငိမ့်ခြင်းတာဖြစ်တယ်။တရဝတိသွားတာမဟုတ်ဘူး။တရဝချုပ်သွားတာမဟုတ်ဘူး။ဒုက္ခနေရောဓာတာဖြစ်တယ်။ညစောပြဟောလို့တာအဲ့လိုပဲ။ဒါကြောင့်မို့ဒုက္ခနဲ့ဒုက္ခနေရောဓာ။အဲ့တော့ဒါကရှုဆိုင်တဲ့ กายปตารณะปตัตถะเนี่ยပြောတာအမြင်နဲ့ပြောမယ်ဆိုလို့ရှိရင်ပါတယ်မျက်စိကပုံမှန်အနေထားရှိတယ်ပုံမှန်အနေထားရှိတယ်မျက်စိမှာအဆင်အယုံလာထင်တယ်အဆင်အယုံထင်လိုက်တာနဲ့တပြိုင်နဲ့မြင့်သိစိတ်ဖြစ်လာတယ်စကုဝေယျစိတ်ဖြစ်လာတယ် ยินดีสิทธิ์เนี่ยสัตว์เสร็จပြီးတော့ဖတ်တာဖြစ်လာတယ်ဖတ်တာကြောင့်ဝေဒနာဖြစ်လာတယ်ဟောဒီတရားငါးခုအဲ့ဘာနဲ့ဒီငါးခုဖြစ်ခြင်းပဲမျက်စိရယ်အဆင်အာယုံရယ်မြင်သိစိတ်ရယ်ဖတ်တာရယ်ဝေဒနာဒီငါးခုဖြစ်တယ်အဲ့ဒီငါးခုဟာ အဘ်ဆလူးထရုသ်အနေနဲ့ကြည့်လိုက်ပဲဆိုရင်လူတွေကပြောကြတယ်ငါမြင်နဲ့ငါမျက်စိနဲ့မြင်ခဲ့တာ အဲ့ဒီမှာလိုက်ကြည့်ငါဆိုတာဘာတူလဲဒီစက္ခုရဲ့အဆင်အာယုံရဲ့စက္ခုဝိညာဉ်စိတ်ရဲ့ဖတ်တာရဲ့ဝေဒနာရဲ့ဒီငါးခုကိုငါလို့ခေါ်တာလားဒီငါးခုကသူ့ကနဲ့သူပဲတဘာဝတရားသက်သက်မြတ်တာဖြစ်တယ်သူတို့မပါပဲနဲ့ငါဆိုတာရောရှိလားသူတို့ငါးခုမဖြစ်ဘဲနဲ့မြင်နေဆိုတာရောဖြစ်လားမဖြစ်ဘူးเนาะ ญาติเป็ดนี่แหละปกติเดียวเห็นได้สรว่าผิดตรงนี้อ้าวงาสรว่างาเห็นแหละรู้ပြောรู้อย่างงางาสรว่าปะตุเลยชาลุไม่อยากดีตบาวะเตยตะตะเมียตาผิดเด้ลูกที่ลูกเห็นหมดเอ้อวิปัตตนาอเห็นแหละปะตะละรู้ရှင်เอ้อลูกเห็นหมดรู้อัดเด้ลูกถ้ากูเลยเวปาลีบาเมสรว่าก็ สักขุสปฏิสารูปิสารูปิสติสักขุวิญญาณไตนันติงกฏิผัตโตผัตตะปิเสอเวรณาสวิติโลขอแก่ดาเวติมาเลยทีเตียงงากุผิดเตสรว่าอุชิญญาดาเวเพียงเอริเตียงงากุเตมางาสุราตมุตตวะสุรางาหาสุรางาสุราเนงาหาสุราบปาติอะตั่วจ่องขะทุกข์ ทุกข์ทุกข์ทุกข์ทีมญัสสิยาที่อคุပြောได้ยุติยานัตตยาริหาเปยอันเนี่ยอารมณ์เนี่ยตัศน์นี่รู้สะสุภะกองเนี่ยเอริยัสสิยะอสินอายุเนี่ยเปลี่ยนทิศเสยยะผัตตะเยเวรณาเยทีเตยาริอ่ะงาโลถิ่นนี่ดิงาหาโลถิ่นนี่ดิชาจิงาแลไม่ရှိหูงาแลไม่ရှိหูตรุตบาวะเตยะเมียตาตะตะตะဖြစ်ตุกข์ทุกข์ ဖေးရအနေရဲ့အားလုံးရဲ့တိရထာဏဖြစ်လို့ဒုသစ္စုပ္ပယဖြစ်လို့ဒုကိုထင်းနဲ့ငါငါဟာဆိုတာတခုမှမပါသေးတဲ့အတွက်ကြောင့်ခအဲ့ဒါကိုကြည့်ပြီးဒုက္ခလို့မြတ်စွာဘုရားဟောတာတရားတော်မှာကျင့်ကြံကြိုးကိုအထုတ်လို့ရှိရင်ဒီဒုက္ခဆိုတဲ့တရားတွေဟာသူ့အတုဖြစ်တာမဟုတ်ဘူးအကြောင်းတရားတွေကြောင့်ဖြစ်တာ အကြောင်းတရားတွေဖယ်လိုက်တာနဲ့တပြိုင်နဲ့ဒီငါးခုကလောကပြတ်မလာတော့ဖယ်နေတယ်မှာဖြစ်နိုင်ဒီအကြောင်းတရားငါးခုတခုချွေရင်တော့လည်းမဖြစ်တော့အဲ့ဒီမဖြစ်တော့ဘယ်နဲ့အနုပါဒနိရောဓဘယ်တော့မှမပေါ်လာတဲ့ချုပ်ငိမ့်မှုကိုဒုက္ခနိရောဓလို့ခေါ်တာအဲ့တော့ ဒုက္ခဆိုတာလေတရဝနဲ့မပတ်သက်ဘူးဒုက္ခနိရောဓဆိုတာလေတရဝနဲ့မပတ်သက်ဘူးအကြောင်းတရားတွေချောင်ဖြစ်ပေါ်နေတဲ့ယုံနဲ့တရားတွေကိုဒုက္ခလို့ခေါ်တယ်ထို့အကြောင်းတရားတွေချုပ်ငိမ့်သွားသည့်အတွက်ကြောင့်ဒီဒုက္ခတွေချုပ်ငိမ့်သွားတာကိုပဲဒုက္ခနိရောဓလို့ခေါ်တယ်အဲ့တော့ဒီထဲမှာတရဝဆိုတာမပါဘူးဆိုတာကိုယောက်ဆောင်ကြကရှင်းနေဟောတာ ဒါလည်းညာတပရိညာဝိပဿနာရှုတော့ဒါဝိပဿနာရဲ့အစလေးပဲညာတပရိညာ
Teddy without deep shit. Teddy without tea, sir. Pinya of your army. Teddy, sir, I didn't have a pinya of your. Without tea, sir, I let pinya of your. Tina Kua, ya do. No, ya do. Teddy, sir, a mammy in it. A mammy in it that warms you. The Wawadi at the mother, she did. Look, Yenaga, Tiniama, Tati, Mesa Dati, Nemesa, Udiniama, Tati, Tatana, me. Nama Rubana, Yatawa, Tatana, Tati, we do di Nama. Nani Yodi, Yena, Tati, Eddie, Tati, Sure, Yan, me and thee. Mayune, me and the Kugu, Saint Jesse, Doja, we do di. Rawa Sure, a duet in you, and Simpia like Doja, we do di. Tina Ku Balida. Tati without tea. Tati the Bene without tea. Tea a mean the a mean with Nanshin Zay. Toda English Bianyare Kama. Purifications of Buru Bianyare. Taro Savi Janga Puene Dime Hopu. Savi Janga Puene Dime Hopu. Savi Janga Ne Puene Danga. Knowledge that purify in a puma. Sabe jangan e kai me. The knowledge that purify in a pu. Ti knowledge so that deity di amiengu tansen beda doja widodi. Erama apuen e kai te. Tebe apuen sura, aiten apuen sura. Deity di bene widodi. Eri naku bonsa bido adi nyangu kora. Tuchare pinya ukora. Era bura bada pinya, deeper mazo pinya, deity with the dibe. Eri deity with the yabu, choosa jara. Eri sen yapu yagoa, manejoza. Pavido manejoza. The thundra lo, the rawa sure at we at weetara. The rawa shire sure at we. Pep shepiro, the rawamashi. Di Yonan, Naku, di Toka, the Dapsinid, Sure, Dina Yawia, Manejos, I make a Sadakupsidemo. Mapsinine are Roma, whoopsinine. Oh, I don't, but tomorrow, they am humble. Mienes, Sureke Sama, did what young outshimes or out, they am. They meet all, Jane, Tata, Shumaya. Told you, eh? Jare sure chimale, pari chitale, senda, nagone, da la tide, jadi se bore, padapse de we napide, taha jare surapsidore. Nam gomus in jare surapsimalaudi, tija, jonaku, jondiane, judiari vepure. Ananyare sure kamale to do. Nakong ye, ananye, nandire se ye. Pada e we nai. Tinga ubepida. Ayada jaro, todu we. Laya ye, yada ye, nakuso negama, yada di sape de, bideka padabi de we napide. Tidianga gube. A tidi jaro, kunab yore de, kaya padara, podaba, podaba sureniama. Kuna wayo podaba udab yogera. Tizo podaba shir. No, but a wee podaba shir. Put up by your but we days all while. Aboma bow, Daddy Livare. Babylon Rose, Suazo, Lushara Leo, I will be in Wayo. At this shooting like a boot and weary, it is, I will be in days all. Shooting at Lily and Nunyamu, I will be in between. I look where that is. Era Gabadaran. Say good chance, come on, where to do it. But when I always answer it, but not. But when I always answer it, but not, ma. Tamasure, are you? Janduire, are you need labido? Bonso ne, come on, but no winning saves you day. Beat up, padabs you day, win up you day. Everyone let eat about what the yachal could you have. Alu bonito, the bawa de yaha. Twara chauba, ayu chauba, wenyin chauba, pada chaupsha, awirana chaupsha.
အဲ့ဘာတဏှာထထက်လိုက်တဲ့အခါ66သုံးစနဲ့6ဖြစ်တာစဆက်ကတော့မှတဏှာပါထဲဟောတာဒါဝိရဏပစ္စယတဏှာနဲ့ပုရုဇဉ်နေဖြစ်များတာကိုထဲပြီးတော့ရှုပါဘောဟောတာတမအပြင်ရှုမှတ်နိုင်မယ်ဆိုလို့ရှိရင်ဟောဒီငါးခုရှုထာဝိပဿနာရှုရင်ဒီသဘာဝတရားတွေကိုကိုဉဏ်နဲ့မှာရှင်းရှင်းကြီးသိမြင်မှု အဲ့ဒီတဘာဝတရားတွေဟာဒုက္ခတာဖြစ်တယ်အကြောင်းတရားရှိနေတဲ့မြတ်ဒုက္ခတွေပဲဖြစ်မယ်အဲ့ဒီထက်ကအကြောင်းတရားတွေချုပ်ငြိမ်းသွားလိုက်တာနဲ့တပြိုင်နဲ့ဒုက္ခနေရောတာဆိုတွေ့ပါပရိစ္ဆေသဘောပတ်နဲ့ပြောမယ်ဆိုလို့ရှိရင်အနုလောမပရိစ္ဆေသဘောပတ်ဒီဒုက္ခကိုပြောတာပတိလောမပရိစ္ဆေသဘောပတ်ဒီဒုက္ခနေရောတာကိုပြောတာဘယ်လိုချုပ်တော့ဆိုတာမသိတာကစာပြီးမသိမှုချုပ်သွားလို့ရှိရင် ကျုပ်ဘာအထုံမှုကံတရားတွေချုပ်တယ်ကျုပ်ဘာအထုံမှုကံတရားချုပ်ရင်ဝိညာဉ်ချုပ်တယ်ဝိညာဉ်ချုပ်ရင်နာယုချုပ်တယ်ဆိုအဲ့ဒီတမန်ချုပ်တဲ့အချုပ်ညို့ကိုပြောတာမဟုတ်အတ္တိတဝိရာခနိရောဓတကယ်ကိုကျင့်စဉ်တစ်ခုကျင့်လို့ဆုရှတ်ထက်မြက်တဲ့အတိညာနဲ့တိသွားလို့လုံးဝချုပ်ငြိမ့်သွားတယ်မနဲ့ပဲလို့ချုပ်ငြိမ့်သွားတယ်ချုပ်ငြိမ့်မှုမျိုးဖြစ်လို့ရှိရင်ဒုက္ခနိရောဓဆို
ne doka ni rora ti te ku da hora ta aku be anura da tau do aku lagadu bama tau do ma mya sa bya pubi sahan edarahisa dukkhin sewa pinyabe mi dukkha dasa ni rora shi do shi yakhen ga yo aku yo nga ha dukkha ne dukkha nirodha di na myo ko da ho ra phit de tarawa shi de lo nga be lo nga ma ma ho bu di a sin myin ti ya ma a long a dukkha ne dukkha nirodha da ho de so de a thai be ha aku byo de a thai be phit chang ta ya chit khin tu lo se prayita a paung lo mya buddha ye so ma ta ya ro ha khambira thautata ne ne de ati nyan ne ma myin nai lo myin mu khat de ai to to le pissatan panita veraniya pinya shi lo shin pinya shi de pogo ri lo ti nai ne ti nai ne taya phit ti twet chaung lan sin a dai mi mi lo ko dai di tabawa taya re ko ti shi na le aw a chain chain that that leela san se prathama ti taya ri shi de so ra tin yu ma phit de tin yu pi de ka hou mho hou leela su san bi a chain chain that that sha we tong tat ya ma phit de ai ri cha ma mi mi lo ati nyan ne song phyan nai ma phit lo yat sa bya song ma de song ma ko ma ta na yu bi a chain chain that that sin yin tong tat bi vipattana nyan ni ne song phyan nai ja ba se goun tari Shri Sa Chap, Shem Paya, Paya Dvi Dodo Di, Dhamma Adinya, Shashi Ma Dalin, Nivan Chanagu, Yama Pyu Nai Bado Chao, Dhamma Adinya, Shashi Zeyan, Shitan Jalaya, Dhamma Dabin, Sin jin ba pyu lo cha yue abada dana dhamma dana taya lu ro ko pe lu cha ba ko yi taya do myat ko yu ti le myat swa mat mat da da ayun tha le ye da cha cha ba ko yi Tiyaro miyako, Tiyaro miyako, Tadabha vuthu, Susuru pshin, Pusoja bhagoyi, Yenne yakhu, Atho pyuro chayato, Ikaamudhi,
Nibbana Chanda Yi. Ajahn Thaupan. Pshipa Zedri. Ikaamu Yi. Pova Gago. Abhi Apha. Apho Apha. Swimyo Nyadiru Ah. Kudu Amya. Winga Vago Yi. Tadanaro Sauna. Loga Sauna Dua. Kudu Amya. Winga Vago Yi. Tonsetabo. Chini Gono. Lose Umyasa. Tadwa Dodi. Kudu Amya. Kozi Yaja Goni Pshivi. Kusainapsha. Chanda Jadi. Pshija Vazi Gondari.